Kuma sala. Hello, Jo, solo designer. You do show ballet. Oh, who got it? Got your ballet. Salam, salam, man. Say go on, man. Mobu, I'm going to learn here. How dare? Can I sign Lee in Bialam, no? Sign Lee in Bialam, well, maybe I go on learn, bitch, I don't know. I got a neat soft open in Libra, the KPA, MKBA. I got a 2 minute land or at this island. Only because of that, I'm being my wife. Simon is here, KPA, MKB collection for you. Sanglio, Jangoma, Jones, Swin, Sanglio, Lalejabao, no? Sanglio, Lalejabao, Daligaro, KP Sign 3, Bono, KP Sign 3 Liba, Vermaro, Ufe Bono, Ufe Mori, Tribale, Sign different Boliva, Naga de Anna, Rio, Savio, Sangli Quinley Babi, Dara Jones, Jones Aiva. How dare you? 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 How Hi, Ma, Masu Sanda Khan. Masu Sanda Khan, hi, Ma, how are you? Hello, Wali. Salit, Salit, Damazan. Salit, Damazan. Salit, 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 ကျွန်တော်ဟိုပါပေါ့သူ့မင်္ဂလာလမ်းပေါ်ပေါ့เนาะသူ့မင်္ဂလာလမ်းနဲ့ဆဲကွက်စီတောင်းစာတိုင်းမတိုင်းမှာဖြစ်ပါတယ်စာတိုင်းမတိုင်းလေးမှာပါဒါကြကြเนาะမစီစီလေးလည်းတင်ထားတယ်ကော်လာဂျင်လေးလည်းရှိတယ်အိတ်ကလေးလည်းရှိပါတယ်ဟုတ်ကဲ့ပါမမ်မီလေးဒီမှာဆိုရင်ဒီနေ့ဘာယူအနေဆုံးတန်းပါဆန်ရပြီးတော့အများဆုံး 20 ရက်လေးဒီပါလေးတောင်းတန်းနဲ့ချပေးတာပါပဲ။ဟုတ်ကဲ့ပါရန်ကုန်မှာပါခင်ဗျာရန်ကုန်တောင်းကလာ6ရက်ကွာပါပါခင်ဗျာ။ဟုတ်စိုင်းသေးလေးပါဒီနေ့ဒါစိုင်းလေးစဖွင့်လာပါခင်ဗျာ။ဟုတ်မတ်တီရီမုံမင်္ဂလာပါခင်ဗျာ။ Stein Ben Lee lepas le, Stein Ben Lee le siapa le? Oh, macam Wen Se, mengelar. Ada mata lepas siapa le? MBU ကနေလေဟိုရှင်းလို့ရပါတယ်ခင်ဗျာ MBU နဲ့လည်းရပါတယ်လောစီတော့လေဟွာ Wi-Fi ကလာမတက်သေးတော့တပတ်ခါလောက်ဆိုရင်တော့ Wi-Fi ရတာနဲ့ MBU ဇက်လေး နဲ့ရှင်းလို့ရပါတယ်ခင်ဗျာမသိန်းကုန်ဘူးမင်္ဂလာပါမဆူဆူမဆူဆူမင်္ဂလာပါခင်ဗျာတာတယ်ရောက်ကြည့်ပြီးဒီနေ့ဖောင်တဲ့ Thank you.
ဟုတ်ပြူရောင်ထာဝရမုံမမမင်္ဂလာပါခင်ဗျာပေါ်ပါပါဟမ်ပေါ်ပါပါပေါ်ပါပါပြီဘောင်းမီတို့ကဘောင်းမီတို့ဒီရှက်အများနဲ့လက်ဆက်အဲလာတယ်မနဲ့လိုက်တယ်ဟုတ်မဟုတ်မကျော်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာမဆုစုစောမင်္ဂလာပါခင်ဗျာမတက်မမင်္ဂလာပါမဆုစုစုမင်္ဂလာပါခင်ဗျာအမ်ကေဘီကောလရှင်လေးတွေဖြစ်ပါတယ်ဟုတ်မစာကြီးဝင်းမင်္ဂလာပါမောလမေပါတယ်ခင်ဗျာခင်ဗျာမစိန်ကတိမင်္ဂလာပါဟုတ်တယ်ဟုတ်တယ်မငုမငုငုငယ်ဟုတ်ပါတယ်ခင်ဗျာမင်းငုချစ်ကိုကြီးမင်္ဂလာပါမမေတူတူမင်္ဂလာပါခင်ဗျာဟုတ်မမြင်မြန်ကိုဟုတ်တယ်ပါဗန္ဒလေးဆိုင်ခွဲလေးပါခင်ဗျာမချယူကြမင်္ဂလာပါလူကမနဲ့ကပြီးတော့ပြီးတော့ကိုမရှိဘူးလားဖုန်းဆုံးကြတယ်ဟုတ်တယ်မဟုတ်ဘူးသူပက်ဒမင်းဆိုပက်ဒမင်းကမရတယ်ချက်ချင်းမရတော့ဟုတ်လားအဲ့ဒါအခုဒီကိလိုဝါလေးတန်းကျွယ်လာပါဘူးတန်းကျွယ်ပြီးမာလိုက်ရဟိုပါပါလေကောင်းချင်းမောင်းပါလေတပည့်ရေမဟုတ်ဘူးကတူကြံလို့ပါလေဘာလဲသူကစနစချောင်းတော့နေခုံနေကနေတော့ဘူဖေးဘူဖေးတွေ့တာဟုတ်ကဲ့ပါမအောင်မကျော်ကျေးဇူးတင်ပါတယ်ခင်ဗျာအဖြူပေါ်အပွင့်လေးဟုတ်ရှိတယ်နော်အမဒီမှာအင်းချီလေးတွေပါခင်ဗျာအော်မက်ရိုးစ်မယ်ရီနိုင်မင်္ဂလာပါ။အော်မန်နီနေဦးမင်္ဂလာပါ။အော်မဘဝလုံးဝင်မင်္ဂလာပါခင်ဗျာ我等一等，哎，我等你成熟明了吧？我妈去迎接明了吧？怎么样？他离离开了，就那个他 MKB ready to be collection 里呢，抽出来 MKB collection 里的吧。Hello, ကိုစိုးစိုးမင်္ဂလာပါ။ဆိုင်ကကျွန်တော်တို့ကောင်းကလာသစ္စာလမ်းနဲ့သူ့မင်္ဂလာလမ်းတောင်းပါခင်ဗျာ။သူ့မင်္ဂလာလမ်းမပေါ်မှာပါ။ကျွန်တော်တို့အောင်တပြေကိုစိုးဆိုင်ဘေးကရက်မှာပါခင်ဗျာ။ဟုတ်သူမင်္ဂလာလမ်းနဲ့ကျွန်တော်တစ္ဆာလမ်းထောက်ပါပါခင်ဗျာသူမင်္ဂလာလမ်းနဲ့တစ္ဆာလမ်းထောက်ကျွန်တော်တို့အရင်ကတော့ကျွန်တော်တို့ဟာပေါ့ဝင်းတူတာဆိုင်ကန်းပေါ့ခုလိုအချိန်မှာကျွန်တော်ဒီအောင်တပြေပေါ်စောလို့ပါလို့ရှိပါတယ်အောင်တပြေပေါ်စောဆိုင်ရဲ့ဘေးကရရမှာပါခင်ဗျာဒီကရမှာပါအောင်တပြေပေါ်စောဆိုင်ရှိပါတယ်အဲဟိုဘက်ချမ်းမှာဆိုစားလိုက်ရှိတယ်ရဲစခန်းရှိတယ်ရှေ့မှာဆိုဂတ်ဆိုင်ရှိပါတယ်ဂတ်ဆိုင်လည်းရှိပါတယ်ခင်ဗျာကဲမခင်နောက်တစ်စုံဒီမှာဝတ်စုံလဲလိုက်ပြီဟုတ်လာခဲ့နော်
မန္တလေးကမှလမ်း30 81 82ကြာမှာပါခင်ဗျာလမ်း30 81 82ကြာအိမ်နံပါတ်1နဲ့3မှာဟုတ်ကဲ့ကိုချီဒါလေးရတော့ခုရန်ကုန်ကောင်းကလာ6ရက်ကွက်မှာပါခင်ဗျာလိုင်းဘော်ကနေဝယ်လို့ရအောင်ကျွန်တော်တို့ဒီ KB Fashion 3ဆိုရယ် page လေးရပြီလွှင့်ပေးပါမယ်နော်ဟုတ်ကျွန်တော် KP page မှာမှာလို့ရပါတယ် KP fashion မြတ္တ street မှာလည်းမှာလို့ရတယ် KP fashion 3 KP fashion MDY ပေါ့နော်အဲ့ဒီမှာမှာလို့ရပါတယ်ခင်ဗျာမပြုံးပါချက်ပြုံးဟုတ်ကဲ့ပါဟုတ်မက်ကော်နီတွန်တင်ပေးပါမယ်ခင်ဗျာဟုတ်ကိုစီစကိုဆိုစီတူအောင်ကျွန်တော်လိုင်းမော်ဝယ်ခြင်းနဲ့ဆိုရင်လေးကို KP fashion မြတ်တာစီမှာဝယ်လို့ရပါတယ်ခင်ဗျာဘောင်မီတိုလေးတွေရှိပါတယ်ဘောင်မီတိုလေးတွေရှိပါတယ်ခင်ဗျာဟုတ်ကဲ့ပါမက်ဆင်းလက်ဟောလေလက်ကားလည်းပေးပါတယ်ခင်ဗျာလက်ကားလည်းကျွန်တော်ပေးပါတယ်လက်လီလက်ကားအကုန်ရပါတယ်ပြနေတယ်စက်ခါ30ရှိတယ်မှာခါ30ရှိပါတယ်ဖြူးဝမ်ဆက်လေးတွေကကျွန်တော် small medium လက် size ဆိုပြီးရှိပါတယ်ခင်ဗျာကျွန်တော်တို့ပုံမှန် ready to wear ကိုကျွန်တော် small size ဝင်နေကြဆိုရင် small size လေးယူလို့ရပါတယ် medium ဝင်နေကြဆိုရင်တော့ medium လေးယူလို့ရပါတယ်ခင်ဗျာ small medium လက် size ရှိပါတယ်ဒါကတော့မြန်မာဝတ်စုံဘက်အချမ်းလေးတွေပေါ့နော်မြန်မာဝတ်စုံဘက်အချမ်းလေးတွေပါဒါကတော့ဒီဘက်ကတော့ export ပေါ့နော် export အချမ်းလေးပါဒီလယ်မှာတော့ကျွန်တော်တို့ဒီဈေးလျှော့တဲ့ပစ္စည်းတွေပြီးတော့ကျွန်တော်ဒီရှေ့ရဆိုရင်ကျွန်တော်အသေးရောက်တဲ့ပစ္စည်းလေးတွေကိုချိတ်သွားမှာပါဟုတ်မဇိစကူဇီယာမိုမင်္ဂလာပါခင်ဗျာဂျင်းစကတ်ဖြူလေးဟုတ်ရတယ်မဆက်ခွင်းရှော်လေးရိုက်ပြီးတော့ကျွန်တော် KB version မြတ်တာ street မှာဝယ်လို့ရပါတယ်ခင်ဗျာ Okay ဒီနေ့ဆန်တော့မလဲမရှိတော့ဘယ်နေမယ်ဒါလေ dress လေးဒီနေ့မှလည်း wedding ဒီနေ့မှလည်း wedding dress ရှိတယ်ဟမ်ကိုလေးနေအဲဟောလေဒါ designer collection လေးခရော့တော့ရှိတယ်ဟုတ်ကိုစီတူအောင်ခရော့တော့ရှိပါတယ်ခင်ဗျာအလေလေးအားလေးတွေကကျွန်တော်တို့လေ1000ကျော်လေးပဲ1500လို့ပါလို့အဲ့လိုမျိုးလေးဈေးချတာပြီးတယ်ဒီအလေမှာလေမက်ရီချိုမင်္ဂလာပါခင်ဗျာမက်ဝီမက်မီဝါဟုတ်ပို့ပေးပါတယ်ကျွန်တော်တနိုင်ငံလုံးပို့ပေးပါတယ်ခင်ဗျာတနိုင်ငံလုံးတစ်ကမ္ဘာလုံးပို့ပါတယ်စပင်းနေရှိသွားပြီနော်တဲ့ကဲမကင်ဈေးကူရောက်ပြီနော်တကက်ခါ30နှစ်ရှိတယ်မှရှိပါတယ်ခင်ဗျမမီဝါဘယ်ပို့ပြရမှာလဲမပို့ပြရနော်ဟုတ်မကင်လေးဝတ်တဲ့အဖြူမျိုးရှိပါတယ်မှကျွန်တော်ဒီဆိုင်မှာရှိပါတယ်ဟုတ်ဟုတ်ပါတယ်ခင်ဗျာကျွန်တော်တို့ဒီက AB fashion စိုင်း3လေးစိုင်းခွဲလေးပေါ့နော်စိုင်းခွဲလေးဒီနေ့ဖွင့်တာပါခင်ဗျာဒီမာကိုလေးကုဆတ်နော်ဟုတ်တယ်ဟုတ်တယ်ဆက်တဂရီရှင်းစရာဟုတ်လားတူလားအင်တီရီယာဒဂရီရှင်းစရာကိုဖြိုးစော်တော်တော်ကောင်းတယ်
ကဲမတ်တရဖီဒါတော့ကျွန်တော် live မှာအမြဲတမ်းမတ်တရဖီမတ်တရဖီဆိုတာဒါပါမတ်တရဖီပါဒီ design လေးမန်လေးမှာမာဒီ collection KB ဒီ MKB collection လေးကကျွန်တော်တို့ဒီပေါ့เนาะ line ပေါ်လည်းမန်လို့ရတယ်ကျွန်တော်တို့ဒီတင်တာကတော့ကျွန်တော်တို့ဒီ sign 3ပေါ့เนาะ sign 3 MKB collection ဆိုတော့ဒီ sign လေးမှာပဲရှိပါတယ်ကျွန်တော်တို့ line ပေါ်ကပြီးမှမယ်ဆိုလဲရပါတယ်ခင်ဗျာပို့ပေးပါတယ်ခင်ဗျာဟုတ်တယ်โอ้เวทเสียจี้ๆเลยดิจี้เลยย่าเลยดายังไม่ขัดแก้บ่าวย่าเลยโดเลยซะไล่ดอซะไล่ซะไล่อาเกโอซิอาเกเกเบสไซมาเราดีไซเนอร์ยะดูลาบาเมะเด้เกดีไซเนอร์ยะดูอะทุญญ์เสียไม่รู้ดอกอาคอตี้เอ้ยคอตี้เอ้ยမဧပရီယာမတ်တရဖီနှုတ်ဆက်တယ်လေမဧပရီယာဟုတ်ကဲ့မဝီမမီကဟုတ်ရန်ကုန်ဆိုရင်ပို့ရမှာကျွန်တော်တို့တနိုင်ငံလုံးတကဘာလုံးပို့ပါတယ်ခင်ဗျာဟုတ်မမီကဘယ်ဝတဲ့အင်ဂျီလေးအနီးကလေးကဒီမှာပါခင်ဗျာသူက small medium လက်ဆိုင်ရှိပါတယ်ကျွန်တော်တို့ပေါင်ချိန်90ရပြီးတော့ပေါင်ချိန်ကျွန်တော်တို့145လောက်ယူပို့လို့ရပါတယ်150အောက်ပေါ့နော်ပို့တယ်ပို့တယ်မှာကျွန်တော်တို့ဘဲကိုမစိုးပေါ့ပို့ပါတယ်ခင်ဗျာโอเคပါမှာဟိုလေး Matthew Nara ကျွန်တော်တို့ဟိုလေး page name လေးကတော့ KP Fashion 3ဆိုပြီးတော့အဲ့ page လေးမှာလည်းမှာလို့ရပါတယ် KP Fashion Meter Street မှာလည်းမှာလို့ရပါတယ် KP Fashion MDY မှာလည်းမှာလို့ရပါတယ်ခင်ဗျာဟုတ်မမေမြင့်မြတ်ဖြိုးလာခဲ့တော့မှာဒီနေ့ကျွန်တော်တို့5ရက်ပေါ့เนาะ23456 23456 5ရက်ကိုကျွန်တော်တို့ discount လေးတွေအကုန်လုံးပေါ့เนาะ design လုံး discount အနေနဲ့ဆိုင်ခွင့်ပွဲအနေနဲ့အထိမ်းအမှတ်အနေနဲ့ကျွန်တော်တို့ shop ပြတာပါတယ်ကျွန်တော်ရန်ကုန်ဒီမစ်တာလန်ဆိုင်နဲ့မန္တလေးဆိုင်မှာတော့ 5% 10% လေးတွေ short ထားပေးပါတယ်အဲကျွန်တော် design အရင်ဆွဲလိုက်မယ်လေခဲနေနေပဲဆွဲလိုက်မယ်လာဟုတ်မယူလာခဲ့ပါတော့မလိုက်မယူလာခဲ့ပါခင်ဗျာလင်းလင်းချပေးပါလေဒီ KB Fashion 3လင်းလေးမိကရတစ်ချက်ချပေးနော်ဟုတ်ကဲ့လာခဲ့ကြပါတော့ဖိတ်ပါတယ်အားလုံး2 3 4 5 6ကျွန်တော်တို့2ရက်နေရပြီ6ရက်နေအထိ5ရက်ကျွန်တော်တို့ဖွင့်ပွဲအထိမ်းအမှတ်နေနဲ့ကျွန်တော်တို့အဲ1400ဆက်ရှိပါတယ်ဈေးနှုန်းအပြင်တော့ discount အနေနဲ့ကတော့ 10% ပြီးတော့80%ခိုင်နှုန်းအထိရှိပါတယ်လာခဲ့ကြဖို့ဖိတ်ခေါ်ပါတယ်ခင်ဗျာဟုတ်ကျူဆိုင်လေးကကျွန်တော်ရန်ကုန်တောင်ကလာ6ရက်ကွက်လေးမှာပါခင်ဗျာ6ရက်ကွက်သူမင်္ဂလာလမ်းပေါ်ပေါ့နော်တစ္ဆာလမ်းတောင်းပါပါခင်ဗျာအရင်စီဆိုင်အဟောင်းနဲ့မြန်လက်ချင်းဆိုင်ပေါ့စီဆိုင်အဟောင်းရှိပါတယ်စီဆိုင်အဟောင်းနဲ့မြန်လက်ချင်းဆိုင်အောင်တပြေကော်စောဆိုင်နဲ့ကက်ရက်မှာရှိပါတယ်ခင်ဗျာလာခဲ့ကြပါလို့ဖိတ်ခေါ်ပါတယ်လာခဲ့ကြပါဒီမှာ discount လေးတွေရှိတယ်ဒီမှာစံပင်ပွဲထိမ့်မဲ့နဲ့ကျွန်တော်တော်များများလေး short ထားတယ်ပြီးတော့ပမာဝစ်ဆော် ready to wear လေးတွေရှိတယ်ကျွန်တော်ဒီမှာကာဝင် MK collection လေးတွေရှိတယ်ပြီးတော့ဒီ brown လေးရှိမယ်ပြီးတော့ jelly wear အနေနဲ့တော့ဒီဘက်မှာ jelly wear လေးတွေရှိမယ်ပြီးတော့ coat လေးတွေလည်းဒီဘက်မှာရှိပါတယ်ပြီးတော့ဒီမှာ collection လေးတွေရှိမယ် CC ရေချိုးစပြားလေးတွေရှိမယ်ကဲဒါတော့make up artist လန်လန်ပါဟုတ်အနီချိုလာခဲ့နော်အနီချိုဟုတ်ဟုတ်ကဲ့ကိုနိုင်လေးမင်္ဂလာပါခင်ဗျာဒီမှာ collagen ရှိမယ်ဒီမှာ lotion လေးတွေရှိမယ်ပြီးတော့ hbo ဒီမှာ egg လေးတွေရှိပါမယ်အဲဒီ bombito လေးတွေဆိုရင်အားလုံး6000နဲ့ချထားပြီးတယ်ဂျင် bombito ရောအကုန်လုံးပေါ့နော် 6000 နဲ့ချထားပြီးတယ်ကျွန်တော်ဒီစက်ချက်လေး 1000 နဲ့ချထားပြီးတယ်ဒီချိုးစပြလေးရှိပါမယ်ဟုတ်စတိုင်းမတိုင်ပဲမှာပါလေစတိုင်းမတိုင်ပါပဲခင်ဗျာစတိုင်းမတိုင်မှာဆင်းလိုက်တာ ਨੇ ကျွန်တော်တို့ရောက်ပါပြီခင်ဗျာဒီမှာကျွန်တော်တို့လေဒီမှာကားမတိုင်ပေါ့နော်ဒီမှာကားမတိုင်ရှိတယ်ဒီမှာကျွန်တော်တို့ဒါကားမတိုင်ပေါ့နော်ဒီမှာကားမတိုင်ရှိမယ်ဟိုမှာကားမတိုင်ရှိမယ်ဒီမှာကားမတိုင်ပေါ့နော်အမတ်တိုင်နဲ့နှီးတယ်ဟိုဘက်ကနန္ဒဝင်ဈေးနဲ့လည်းနှီးပါတယ်ပြီးရောဒီမှာဒါတော့မတိုင်စတိုင်းမတိုင်မှာဆင်းလိုက်ရင်ရပါပြီကျွန်တော်တို့ဒီသူမင်္ဂလာလမ်းပေါ့နော်ဒါသူမင်္ဂလာလမ်းနဲ့ကျွန်တော်အရှိရတစ္ဆာလမ်းဒါဆာလန်တော့ဒီမှာအောင်တပြေကော်သောတန်ရှိပါတယ်ဒါအရင်တော့စီဆိုင်အဟောင်းရဲ့မြန်နေချင်းဆိုင်မှာရှိပါတယ်ဒီရှိမှဆိုရင်အဲဟိုပေါ့ဘေးမှာကားဟိုကြီးမြန်နိုင်ကျွန်တော်တို့တခိုင်မုံဒီဇိုင်းလည်းရှိရဲဒီရှိမှဆိုလည်းလက်ဖေးဆိုင်ရှိတယ်
ကျွန်တော်စားတိုင်းမှတ်တိုင်းမှာဆင်းလိုက်ရပါတယ်ခင်ဗျ။အူဟန်ကြီးလည်းရောက်နေတာအန်ဒီဆန်ရေအန်ဒီဆန်လည်းလာခဲ့ဦးတော့အန်ဒီဆန်နေဆန်အားရင်လာခဲ့ပါအောင်ခင်ဗျ။အန်ဒီဆန်မတ်တက်တယ်မတ်တက်ပြီပဲဟောမတ်တက်ပြီပြမယ်မတ်တက်ပြီကစောကြီးရောက်နေမကူဖြိုးလေးလဲလာပြီးတော့ဝိုင်းဝန်းအပြည့်ပါတယ်ကူဖြိုးလေးကူဖြိုးလေးလည်းဒီမှာမအန်ဒီဆန်ဟာကူဖြိုးလေးဒီမှာမတ်တရပြီပဲဟောလဲဟာမတ်တရပြီရွေးနေတယ်အဲဟုတ်တယ်မှာကျွန်တော်တို့ဒီဆိုင်ဒီဘက်ဖွင့်ပွဲလေးမှာရောက်နေတော့လေ KB ဟိုဟာဆိုင်လေးကခဏဒီမနက်ပိုင်းလေးခဏပိတ်ထားတယ်နေ့လယ်ပိုင်းကစပြီးပြန်ဖွင့်မှာပါခင်ဗျာနေ့လယ်ပိုင်းစပြီးတော့ပြန်ဖွင့်မှာလာခဲ့နော်လာကျင်နေဟုတ်မအန်ဒီဆန်လာခဲ့နော်ကဲအပြေပါကျေးဇူးတင်ပါတယ်မာကြီးကဲလာခဲ့ကြနော်ဟုတ်ဟုတ်ဝန်ထမ်းကတော့ကျွန်တော်တို့လေဟိုမြန်တလန်ဆိုင်မှာဝန်ထမ်းကျွန်တော် CV ဖောင်တင် CV ဖောင်လဲရှောက်လို့ရပါတယ်ခင်ဗျမမုဒရာဆရာတူတူတဲ့မုဒရာတဲ့ဟုတ်ရေမင်းရေမင်းရန်ကုန်ကပါခင်ဗျာဟုတ်မမေးတင်တာကျွန်တော်ဒီ page ကပြီးတော့လေအင်ဂျီပုံလေးတင်ပေးပါမယ်ခင်ဗျာကျွန်တော် page လေးလဲကျွန်တော်စပြီးတော့ဒီ scientific page လေးဖွင့်ထားပါတယ်ကျွန်တော်အဲ့ page လေးမှာလဲကျွန်တော်တို့အင်ဂျီပုံလေးတွေအထည်ပုံလေးတွေကျွန်တော်ပို့ထားပေးပါမယ်ခင်ဗျာအဲ့ဒီ page လေးကိုလဲ like လေးလုပ်ထားပေးပါเนาะကျွန်တော်တို့ page နာမည်လေးက KB Fashion 3ပေါ့เนาะအင်္ဂလိပ်အဖေက3ပါပဲ KB Fashion 3ဟုတ်တောင်းကလာပါ6ရက်ကွယ်ကျွန်တော်တို့သူမင်္ဂလာလမ်းပေါ်ပေါ့เนาะသူမင်္ဂလာလမ်းပေါ်တစ္ဆာလန်တောက်တစ္ဆာလန်နဲ့သူမင်္ဂလာလမ်းတောက်ပေါ့เนาะစာတိုင်းမှတ်တိုင်းနဲ့စာတိုင်းမှတ်တိုင်းပဲပေါ့เนาะမှတ်တိုင်းရှင်းတက်တက်มาပါခင်ဗျာမမခံရေးတဲ့ကဲဘတ်ဧပြီရမမခံရေးတဲ့မဧပြီမဟိမဟိမဟိလာခဲ့တဲ့နေချင်းပြန်လာလိုက်တော့ဟုတ်မန်ဒီဇင်မာမေဒီဇင်မာမေမင်္ဂလာပါခင်ဗျာတော့ဒီမှာသူတီရှပ်လေးတွေပေါ့နော်တီရှပ်ကလေးရှိပါလားတီရှပ်လေးဒါလေးတွေဆိုတီရှပ်လေးဒီလေးလည်းရှော့ထားပေးပါတယ်ဆိုင်ပွင့်ချိန်လေးကကျွန်တော်တို့မနက်၈ခွဲည၈ပါဒီဘက်ဆိုင်လေးကတော့၈နာရီပိတ်ချိန်လေးပါခင်ဗျာမနက်၈ခွဲရပြီးတော့ည၈နာရီလေးပါခင်ဗျာမောင်မီ6000နန်းကစိုက်ကြီးရှိတယ်သူကတော့ကျွန်တော်တို့စပော့ဝဲပုံစံမျိုးလဲဝင်လို့ရမယ်စပော့ဝဲပုံစံမျိုးလဲဝင်လို့ရမယ်ပြီးတော့ကျွန်တော်တို့ဒီလိုမျိုးပုံစံလေးပါဒါလေးကတော့6000နဲ့ဈေးလေးချထားပေးပါတယ်ဒီနောက်ကဂျင်မောင်မီလည်း6000နဲ့ချထားပေးပါတယ်ဆိုစိုက်ကလေးတွေရှိပါမယ်ခင်ဗျာမကင်းစံဝေးမင်္ဂလာပါခင်ဗျာဟုတ်မဟောစုကီရန်ကုန်မှာပါခင်ဗျာရန်ကုန်မှာပါရန်ကုန်ကျွန်တော်တို့တောင်ကလန်6ရက်ကွယ်မှာပါခင်ဗျာဒီတော့နှုတ်ဆက်ပြပါအောင်အဲ့ဆိုရင်လိုက်လေးသိမ့်မလို့ဘာကြည့်ကင်ဒီဇိုင်းနာတူတူရဲ့ကဲလမ်းညွှန်ကအရန်လမ်းညွှန်ကအရန်ခတ်သွားတယ်ရောက်သူအဆူအလွန်တတဟုတ်ကဲ့ပါလာခဲ့ကြပါနော်ကျွန်တော်တို့ဖိတ်စာလေးကိုလိပ်ဖိတ်စာလေးမှာကျွန်တော်လိပ်စာလေးပါပါတယ်ခင်ဗျာအဲမေဂပြ page မှာကျွန်တော်တို့ဖိတ်စာလေးတင်ထားပါတယ်အားလုံးကိုကျွန်တော်တို့လူသေးလေးသားသားနဲ့ဖိတ်ကြပါတယ်ကျွန်တော်တို့အားရင်လာခဲ့ကြပါလို့ဖိတ်ပါတယ်ခင်ဗျာအားလုံးတက်တာပါခင်ဗျာ